ပါဗျာငါရာနှစ်ဆယ်ရှစ်ထက်ပိုရင်ငူပွဲတွေနဲ့ကြုံရတတ်တယ်ဟုတ်ပါဗျာအေးဟိုကာလာအိုကေလေးနဲ့အုပ်လိုက်ပါလေပုံတွဲတော်မှာဖုံးပြီးလိုက်ခြင်းဒီဟယ်လိုအားလုံးမင်္ဂလာပါအရင်စွာကျွန်တော်ချန်နယ်ကိုကြည့်ရှုအားပေးနေကြောက်ရှိရောကျေးဇူးပါဒီနေ့ကိုကျွန်တော်နေ့စဉ်တစ်ဆက်ပြင်ပြပါတယ် ခင်ဗျားတို့ကျွန်တော်တို့ရဲ့မြန်မာဆိုတဲ့နိုင်ငံကြီးဟာစာရင်စပါးကောက်ပဲတိနဲ့ငရုတ်ကျက်တော်ဝါကုန်းတိအကုံရတယ်အကုံစိုက်စားလို့ရတယ်မြောက်ကရန်ဇာတအကုံဖက်တယ်အကုံရတယ်ဖဲနိုင်ငံမှမိကိုစရာမလိုဘူးဗျတခုပဲကောင်းဆောင်ကောင်းမှုကောင်းဆောင်မကောင်းခဲ့လို့ကျွတ်စနစ်နဲ့နုံနစ်နေတာဗျကောင်းဆောင်ကောင်းတော့ပေါ်ပါရဲ့ဗျ ညက်တောင်တစ်ထောက်လောက်ကိုတွေ့ကိုကြီးတပိုးတဲတမားတွေကြောင့်ဗီးတဲ့ကြီးတဲကိုရောက်ပါတယ်ဒီလောက်ရက်ကိုလူအနေစုကဝင်းရံလို့အပိထောက်ခံလိုက်ပြီးတယ်လူအများစုကလက်မခံနိုင်လို့ဓာမပေါ်ဖတ်ပြန်တော့ဖင်ရတာလေးတဲ့ပြစ်မှာပေါ်မှန်တော့သေလေးတဲ့ဘယ်လိုအုံနောက်မျိုးနဲ့ဘယ်လိုအတွင်းမျိုးနဲ့ပြောလိုက်တာလဲဗျအတ္တိတရားရှိတဲ့လူတွေကဓာမပေါ်ထွက်ပြီးစာနာပြတယ်တို့ရေးတို့ရေးလို့ဟောပြ
ုတုတာဖတ်ပါတယ်စာအုပ်ဖတ်လိုက်တဲ့စာအုပ်ကကာမကျမ်းကာမကျမ်းကိုဖတ်ပြီးလန်ဒီလီဒီယာမီတိုင်းဘော်ကိုဆောက်ဖတ်မှပြပဲဆဲတဲ့ကောင်ရှိသေးတယ်ကိုလိပ်ပြကိုတက်နေတက်သည့်ရှိတယ်ဇာရှိတယ်ဆိုရင်ဆောက်ဖတ်ကိုပြပြီးလမ်းမဘော်ကိုဖတ်လိုက်တေချာတခုတည်းပြောလိုက်မယ်ဒဇာဒီကောက်ပြီးတကြိုးယူရမှာထက်လဲပြောလိုက်အောင်မင်းတို့ဘဝတွေကရှင်လျက်နဲ့သေးနေတယ်ကိုပြောတော့တယ်လောကဘူးတဲ့တော့ရပါတယ်ပြီးလို့ second လုံးလေးနဲ့လောကပြင်းပြပါတယ်သူပြောတော့အတိုင်းပါပဲနောက်မှာကို share နေတင်းနေကြတဲ့လူနည်းစုပြောနေတဲ့လောကမယုံပါနဲ့ကိုလို့ဆက်ရှိတော့ယုံကြည်နေဆက်ပြီးလုပ်ပါလို့ကျွန်တော်ပြောချင်ပါတယ်မိမရေအမေငါယောက်ျားဒီနေ့လောကပြန်လာဆောလာကြီးလားဘာဖြစ်လို့ရောယောက်ျားဟုတ်တယ်ကွာယုံမှာဘုံကွဲပြီးတော့တယုံလုံးတေသွားတယ်အေးရှင်ရောဘလို့ဖြစ်လို့လွတ်လာကိုကအဲ့ဒီယုံနဲ့နည်းနည်းဝေးတဲ့နေရာမှာဆက်လိုက်သွားတောင်းနေလို့လွတ်လာတာမိမရေအမလေးတော်သေးရပေါ့မသိအောင်မပြောက်ကောင်းအေးကွာအခုတေတဲ့လူတွေကိုကုမ္ပဏီကတယောက်ကို350စီပေးမယ်တဲ့အားကြောင့်ရှင်ကိုကျမပြောပါတယ်ဒီဆက်လေးကိုမတောက်ပါနဲ့လို့အယုံဒီမှာဟုတ်ကြောင်းကျွန်တော်ချစ်တာတေးသေးစီဒီဗီဒီယိုလေးကိုကျွန်တော်ချန်နယ်မှာ speak out လုပ်ပေးတာတော့လူတွေများကလမ်းအောင်ပါလဲတင်လာပါလဲ share လာပါလဲဒီမြန်မာနိုင်ငံမိန်းကလေးတွေကိုလိန်ချင်းဖိမှုပေါ်နေပြတ်ပြတ်ရှုံးချတယ်လို့ post လေးကိုဒီတန်းနိုင်သူတွေ why me share ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဆွဲဘယ်ကနေလဲဝိုင်အေးအေးဘာပြန်လဲစတာစကြာအစိမ့်နေရအစိမ့်နေရအစိမ့်နေရပါဖေဟာအမေသားသမီးများကျန်းမာချမ်းသာရေးဘေးရန်ကင်းရှင်းကြပါစေအဘသားသမီးများကတော့ကံမတကာပါဖေဟာအညာသူမှုတို့ညာတိုင်းမင်းလူရင်းတူရှင်းမယ်ဆူတောင်းပြီးညာကံမတကာပဲညာသူမှုလူရင်းတူရှင်းမယ်အဆူတောင်းနေတော့ကြာနေရှယ်ထောင်းပါအားမလျှော့ကြပါနဲ့ဗျ UN ကပြင်နေပါပြီခေဆန်းဝင်းနဲ့ဌာနကပါမေးရလေးရှိလို့ပါခင်ဗျ။အောင်ပါကြီး။ကာကြုတ်ကြီးကိုယ်တိုင်ရွှေတကုံဖျားငွေခိုးခိုင်းတာမှတ်မိလား။မှတ်ပြီပါ။အဲ့လိုဖျားငွေခိုးခိုင်းမှုကြံစီနေတာအချိန်ဘယ်လောက်ကြာပြီလဲ။နည်းနည်းခွဲကြခဲ့ပါ။အဲ့လိုဖျားငွေခိုးဖို့ကြံစီတာကာကြုတ်တယောက်တည်းလားအခြားဘူကြုတ်တွေပါသေးလား။ဘူကြီးကြီးတော်မင်းသားလည်းရှိပါအဲ့။အဲ့လိုဖျားငွေခိုးနေတဲ့အချိန်မှာကာကြုတ်ကြီးကိုယ်တိုင်မြင်ခဲ့ရလား။တက်စီနဲ့မြင်ခဲ့ရတာရှိတယ်။ဖျားငွေကိုးတာနဲ့ပြည်သူတွေမသိအောင်နိုင်ရတာဘာကွာချချက်ရှိလဲ။ကွာချချက်ဒီတော့ရှိတာတော့အမှန်ပါပဲ။ဒါငင်းလို့မရပါဘူး။အခုလို့ဖျားငွေခိုးခိုင်းမှုဘယ်နှခုနှစ်လောက်တည်းကကြိုတင်ကြံစီထားတာလဲ။2000နဲ့ဆက်နှစ်လောက်ကရည်ကြီးစားကိုစပြီးတော့စဉ်းစားပါတော့။ထပ်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့တန်ရန်ဇာတတွေကိုရောင်းစားဖို့အစီအစဉ်ရှိသေးလား။တိုက်ပြီးရဲ့ဘာချက်အခြေအနေလဲကြည့်ရသေးတယ်လေ။ကြည့်မနေနဲ့ဒီပဲရှိတော့တယ်။မိုင်းရမ်းဒီကိုဒီကိုပြေးရှင်းလို့မာလာနေတယ်ခေါင်းမှာဒီသားတာလူသားရာမတော်မကြောက်မှန်းချမ်းတော့အဲကြောင့်လားဖေဟာမဲကြုံလို့မေးရအောင်ချစ်သူတွေဘာလဲရှိနေဒါတမလူငယ်တဘာဝပဲဖေဟာရှိရဖို့ရှိတော့ထားတော့ထားမှာဝင်တယ်ဒါပေမဲ့တတိလဲထားပြီလားဒါမှအချစ်ဆိုတာပူလောင်နေ
မိတော့မယ်နော်တမဗျာဒါတွေကဘသူမပြုမိမိမှုစဉ်းစားကြည့်ပါနော်တမဗျာဒီဒီဒီရတဟာအေးမြတဲ့ဆန်းကြောင်းဝင်တစ်ခုပါနော်တမဗျာ928ထဲပူရင်ငူပွဲတွေနဲ့ကြုံရတတ်တယ်ဟုတ်ဗျာဟေးဟိုကာရာအိုကေလေးရင်လည်းအုပ်လိုက်ပါလေပုံတွဲတော်ကိုဖုံးပေးလိုက်ခြင်းကြီးတယ်ဆုံးတော်တော်ဖုံးပေးလိုက်ခြင်းကြီးဟုတ်ပါတယ်ဖုံးပေးပါသူကမပြောနဲ့လို့နင့်ကိုပြောတတ်တဲ့ကိစ္စနင်သူ့ကိုပြောတယ်လို့ငါ့ကိုသူပြောတယ်ငါသူ့ကိုပြောတယ်ဆိုတာငါပြောတဲ့ကိစ္စနင့်ကိုပြန်မပြောနဲ့လို့ငါသူ့ကိုပြောထားရတဲ့တန်းဟဲ့ခုငါပြောတာကိုလည်းနင်သူ့ကိုပြန်မပြောလိုက်နဲ့အောင်ဘိုးကျောင်းအောင်ဆန်းနေရာဝင်ပြီးခံစားနေစောက်သားရင်ပြောင်းလို့နော်ပြင်းစောက်သားပဲမဲစောက်ကလေးကမမဲနဲ့မဲလို့မဲလို့စောက်မဲလို့ပြောလိုက်ဆိုလို့အုံနောက်ပါလိုက်မမဲနဲ့မအေးနွားခွေမသာတန်ရရလာပေးလေခလင်းငယ်တဲ့တော့ဆိုလိုက်တော့မင်းအဗီရီရိုက်နေပြီဗီရီရိုက်ရမျက်ကြီးပါလေးကြားတယ်ပေါ့သူများကြီးကမြင်မှုလားအကုတ်ကုတ်ခဏခဏလောက်လောက်ကျွန်တော်ပါပါရိုက်ရပို့ပြီးပြပြတော့ပါအောင်ရိုက်ခိုင်းနောက်ချက်နောက်ချက်โอเคလောက်ကဲမှာဖိແນ່ລະເລາະປີ້ເດກະເລງຍາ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 ໂຕຈະລະຍາຄົງປີ້ຍາວ່າဟုတ်ပါတယ်ကျမတို့ကချစ်သူဘဝပဲရှိပါသေးတယ်เนาะအချိန်လည်းမရမဟုတ်ကြသေးပါအဲ့တော့ရှင်တို့ကကျမကိုကြူကျင်နေကြူလို့ရတယ်ကြောင်ကျင်နေကြောင်လို့ရတယ်ချစ်ရဆူကျင်နေဆိုလို့ရတယ်ရည်စက်စကားပြောကျင်နေပြောလို့ရပါတယ်เนาะရှင်တို့ရဲ့အချစ်ကိုလက်ခံနိုင်လားမလက်ခံနိုင်လို့ကျမပေါ်မှာမမှုကြည့်ပါတယ်เนาะဒါပေမဲ့အခုလက်ရှိကျမတို့နေတဲ့ချစ်သူတို့မမနဲ့မလိုက်ဘူးအသားမဲတယ်သွားခေါ်တယ်မျိုးလုံးပြူတယ်နှစ်ဖူးပြောင်းတယ်ဘိုင်အိုးဆွဲတယ်ဆိုတော့ no အဲ့တော့တော့လုံးဝမပြောရဘူးလေအဲ့လိုပြောကျမကလုံးဝလက်မခံနိုင်သူပဲခံလိုက်မယ်ကျမလည်းပြောကျင်နေတယ်ကြားပြီကျမလည်းပြောကျင်နေကြားပြီဘာတိုင်းရင်သားလည်းစကားပြောတာတားမြန်ဘာဖြစ်လာလဲခေါင်းလေးကရည်စားစာပေးလိုက်လို့ငါလားတိုင်တာမို့ဟုတ်ဘူးအင်္ဂလိပ်လိုတွေရေးထားလို့ဩငါဘာသာပြန်မေးရမှာဟုတ်ကဲ့အာတိတလောက်ဘာသာပြန်မေးမယ်နော် If you be my star I only be your sky နဲ့ If ဆိုတာတကယ်လို့တဲ့ You ဆိုတာမင်းနဲ့ Star ဆိုတာကျဲတဲ့အိုင်ကငါတဲ့ You ကမင်းရဲ့တဲ့အကောင်ရကောင်းငင်းနဲ့တော့တကယ်လို့တဲ့မင်းသာငါ့အတွက်ကျေမယ်ဆိုရင်နဲ့ငါကောင်းကောင်းกินမယ်မตายဤတွေ့ရင်သေးပြီဒါမဲ့ဟုတ်ကဲ့ရှင်းလို့ပါလေပြာကာကြီးခောက်ကိုရလာကာကြီးခောက်ကိုရရလေဘာဖြစ်လို့လဲအဲ့ဆိုရပ်ပလက်ရဲ့ရှေ့ရပါလေရပ်ပလက်ရဲ့ရှေ့ရမလေရှင်အာဖာလေနော်တော့ပြီးတော့ရပ်ပလက်ရဲ့ရှေ့ဒီတော့ဘူးအဲ့နေရာတော့မှသူနှပြနိုင်လုံးသေးတယ်ကျေးဇူးပါကျွန်တော်ရဲ့ channel ကိုကြည့်ရှုအားပေးနေတဲ့အတွက်ကျေးဇူးတင်ပါတယ် bye bye see you next video